ဒီနေ့သင်ခန်းစာကတော့ Adobe After Effects CS ကိုမိမိရဲ့ set ထဲကနေပြီးတော့အပြီးပိုင်းထုတ်ပြတဲ့နည်းဖြစ်တယ်ပေါ့နော်ဒီ Adobe After Effects CS ကိုကိုစက်ကနေရုပ်တရက်နေပြီးတော့ဘာလုပ်ဖို့လဲဖြုတ်ထုတ်ပြမယ်ဖြုတ်ထုတ်ပလိုက်ဖို့အတွက်သူ့ကိုဖြုတ်ထုတ်မယ်ဆိုရင် Jargon software တခုမလိုဘူးလား Jargon software ကသူ့နာမည်ကဘာလဲ iObit and installer iObit and installer ဒီ software ကိုဖြုတ်ထုတ်ပြီးတော့ဒီ software ကိုအသုံးပြုပြီးတော့ Adobe After Effects CS ကိုဘာလုပ်မလဲဖြုတ်ထုတ်မယ်နော်ဒါဆိုရင် iObit and installer ကို double click နှိပ်လိုက်ပြီးတော့ဖွင့်လိုက်မယ်နော် yes နော် yes ဖြစ်ပါမယ် yes ပြီးရင်ဒီနေရာမှာပဲ Adobe After Effects CS ကိုဘာလုပ်ဖို့လို့လဲ Adobe After Effects CS ကိုဒီနေရာမှာမိုက်ပုံလေးရှိလားမိုက်ပုံလေးထည့်လိုက်ဒါဆိုရင်ဒီမှာ iObit and installer ဘာလို့လဲတခုမကြလာဘူးလားကြလာတယ်အဲ့မှာ and install ဆိုတာတွေ့လားအစိမ်းရောင် button ကိုနှိပ်လိုက်ပါဒီမှာ Adobe After Effects CS လဲအဲ့ဒါ remove preferences ဆိုတာဒီ After Effects နဲ့ပတ်သက်နေတဲ့ဗာလေးတွေလဲအမိုက်လေးတွေအဲ့ဒါကိုဘာလုပ်မလဲအမှန်ရှိလိုက်အမှန်ရှိပြီးရင်ဘယ်ကိုတော့နှိပ်ရမလဲဒီအပြာရောင် button and install ကိုနှိပ်လိုက်ပါဒါဆိုရင်ဒီနေရာမှာခဏလေးစောင့်ပေးရမယ်နော်2 3 4တရားရခိုင်တော့ပြည့်လို့ရှရင်ဒါလေးဟာပြုတ်ကြတော့ရနော်ဒီအထုတ်ပြတာတော့ဒီမှာပဲပြန်မောင်းကြည့်မယ်နော်ဒီလေးမောင်းတယ်ပြီလားစောပဲမောင်းတယ်တယ်နော်ဒီကောင်တစ်ခုမောင်းပြမယ်နော်မှကြည့်လိုက်မှာ close powerful scan ဟုတ်လား powerful scan ဆိုတာဘာပြောရလဲဒီ software ကို scan လုပ်ပေးရတယ် scan ဘာတွေကျန်သေးလဲဒီ software နဲ့ပတ်သက်ပြီးတော့အဲ့ဒါလေး powerful scan လုပ်ပေးရတယ်ဒါဘယ် software ကိုအသုံးပြုပြီးတော့ဖြုတ်ထုတ်တာလဲJargon iObit and installer software ကိုမလုပ်ပြီးတော့လဲအသုံးပြုပြီးတော့ကိုမလို့ရှင်တဲ့ software တွေကိုဖြုတ်ထုတ်တာเนาะဒီမှာတွေ့လားဒါလေးကပါတယ်လဲအမိုက်တွေ register file တွေ Adobe After Effects နဲ့ပတ်သက်တဲ့ file တွေအဲ့ဒါကိုအမှန်ရှင်းလိုက်မယ်เนาะပြီးတော့ also shredded files ဒါလေးအမိုက်ပဲเนาะဒါလေးပဲအမိုက်ပဲเนาะပြီးရင်ဒီနေရာမှာပါနဲ့အစိမ်းရောင် button delete လေးကိုနှိပ်လိုက်ပြီးရင်ဒီနေရာမှာဘောက်လေးတစ်ပုတ်ကြားလာတွေ့လားpowerful scan တွေ့လားအဲ့မှာ are you sure to delete the selected items သင်ရွေးချယ်ထားတဲ့ဒီကောင်လေးတွေကိုနော်သိချပြီလားလဲအဖြတ်မှာ yes ပေါ့နော်သိချတာပေါ့နော်ကိုမလို့ရှင်တော့ပဲဖြတ်တာပေါ့နော်ဒါစောင့်မယ်ဒီကောင်တရားဒီထေးကိုအစိမ်းရောင်လေးပြည့်တော့လို့ရှိရင်ဒီကောင်ကလုံးဝ powerful scan လုပ်ပြီးတော့ဒါ powerful scan လုပ်နေတာဘယ်နေရာမှာအမိုက်တွေကန်းနေလဲဘယ်နေရာမှာရှင်းနေလဲဥမာကိုရီးယားဆိုင်ကိုဒီမဲ့စစ်လှည့်သလိုပေါ့ဒီအပေါ်ရင်လေးပဲလှည့်တော့လို့ရှင်မပြောင်းဘူးပေါ့နော်ဟိုကြောင်လေးတွေထိုးပြီးတော့လုပ်တဲ့အခါကျတော့ပို့ပြီးတော့တင်ရှင်းနေတာပေါ့အဲ့လိုမျိုးပါအမှန်ကတော့ဖြုတ်ထုတ်ပလိုက်ဟိုမှာလေးဖွင့်လို့မရတော့ဘူးနော်ဒါမဲ့အမိုက်တွေကျန်နေတဲ့သူနဲ့ register file လေးတွေသူနဲ့ပတ်သက်တဲ့ဟာလေးတွေအကုန်လုံးဖြုတ်ထုတ်မယ်အဲ့လိုမျိုးဆိုရင်ဘာလုပ်ဖို့လို့လဲဒီလိုမျိုး powerful scan ထည့်လုပ်ပေးရမှာပေါ့နော်ဒါကတော့ Jargon software iObit and installer ကိုအသုံးပြုပြီးတော့ဘာလုပ်တာလဲမလို့ရှင်တဲ့ software ကိုဖြုတ်ထုတ်တာနော်နောက်ထပ်ဒီ computer ကနေပြီးတော့ဒီ control panel ကနေပြီးတော့နော်ဒီနေရာမှာဖြုတ်ထုတ်တဲ့ဟာတခုရှိသေးတယ် programs and feature နော်ပြန်ပြောမယ်ဒီကဖြုတ်ထုတ်ရင်လည်းရတာပေါ့နော်ဒီကဖြုတ်ထုတ်တာတော့ကောင်းတာပေါ့ Jargon software သုံးပြီးတော့ဖြုတ်ထုတ်တာကောင်းတယ်original သူ့မှာဖြုတ်ထုတ်ဖို့အတွက် window ကိုသွား window ကနေပြီးတော့ဘယ်တော့ control panel သွား control panel နဲ့ control panel ကနေပြီးတော့ဘာလုပ်လို့ရလဲ programs and feature ထဲမှာမလို့ရှင်တဲ့ software လေးတွေကိုဘာလုပ်လို့ရသေးလဲမလို့ရှင်တဲ့ software ကိုဒီကောင်မလို့ရှင်ဘူးဆိုရင် uninstall right click ထောက်ပြီးတော့ဘာလုပ်လို့ရလဲဒါမဲ့ဒီကောင်တွေက powerful scan လောက်ရတာအဆင်ပြေဘူးနော်ဒီ software ဒီ
ဒီ software မှာပဲပိုကောင်းတာပေါ့နော်ဒီ software မှာဆိုရင်လုံးဝအမိုက်တွေကိုသူကဘာလို့ပေးလဲဒီ iopen uninstaller ကရှင်းထုတ်ပေးတယ်နော်မှာတော်ကြာနေတယ်လားသူကဘာရောင်းလဲဒီ Adobe After Effects က file တွေအရင်များနေတယ်အတွက်နော်အရင်များတယ်သူထင်းမှာလုံးဆောင်ချက်တွေကအများကြီးရှိတယ်နော်သူများတွေကိုရွေးစီလာတင်နေမနေ့ကလည်းတယောက်ရောက်မနေ့ကလည်းဟိုလာပေါ့နေ့ကလည်း9000ပေါ့နှစ်ခါကနဲ့မနေ့ကလည်း9000ပေါ့လာဝင်ဒါမျိုးညာဒီမှာဒီကောင်လေးနဲ့ဒီ software ကိုလာတင်ရအောင်နော်သူများရတော်တော်လာရအဝေးကလည်းလာတယ်နင်းကလည်းလာတယ်ညောင်မျိုးထရလေးလာတယ်အရာဝတီတန်းကလာတယ်ဒီ software ရောင်းပေါ့နော်ကိုရေးစီမှာရောင်းတယ်ဒီ software ကတကယ်လုံးနိုင်တဲ့လူကတမရှိပါဘူးညောင်မျိုးထအရန်ခက်လို့အင်္ဂလိပ်စာကျွမ်းကျင်တဲ့လူဆိုရင်တော့လိုက်လို့ရပါတယ်ကိုရေး business ရှာခဲ့တာဒီ software တစ်ခုတည်းနဲ့ပဲတိုင်းတယ်တင်တဲ့ဒီတစ်ခုပဲဖွင့်တစ်နှစ်မှ300လောက်တော့ရတယ်အဲ့ဒါနဲ့လာတယ်တစ်နှစ်ကြော်လောက်တော့ဖွင့်တယ်တစ်နှစ်နဲ့6လလောက်တော့ကျောင်းတင်တဲ့3ချိန်ဖွင့်အဲ့ဒါတော့မှတခြားဝိုင်းပြတဲ့ဆရာတွေလည်းအခုမှတယောက်ရှိတယ်ဘုတစ်ခါရောက်လာတဲ့ဒီမှာရခိုင်ကတယောက်ဒီဆက်လာဝေးတော့ဒီဆက်လာသူနဲ့အတူတူရှိပြီးတော့မှပြောသူလည်းတော်တယ်ဒါနဲ့ဒီ software မရောက်ဘူးသူနဲ့ကိုကြီးနဲ့တီးသွားတာကလည်းပေါ့ဒီကောင်လာတင်ရတယ်ဒီမှာသူလည်းသူတို့အသက်ရှင်နေသူတို့အသက်ရှင်ရှိတဲ့အခါကျတင်နေဖွင့်ပြတော့သူလည်းပေါ့ပထမတော့ကိုဒီကောင်တခုပဲရန်ကုန်မြို့ထဲမှာဒီကောင်တင်တဲ့လူတွေရှိတယ်ဒါမဲ့ကျွင်းချင်းမဟုတ်ပေါ့ဒီ default အတိုင်းပဲဥပမာဒီလိုမျိုးပေါ့ဒါပုံမှန်လောက်ပဲပေါ့ကိုကြီးတို့ကြောင့် action effect တွေလောက်ဥပမာဘယ်လိုမျိုးတင်နေပြင်ဘယ်လိုမျိုးပြင်နေနောက်လူတယောက်ကိုကားတိုက်ခွဲလုံးမှဆိုအဲ့လိုတကွဲတကယ်လို့သူတို့လာငှားလို့ရှိရင်တော့ကိုလုပ်ပေးလို့ရတာပါနော်တကွဲဆိုရင်အနည်းဆုံး3သိန်းဆို3သိန်း2သိန်းဆိုရင်ကိုတည်းကဘယ်လောက်မှမကြောက်ဘူးနိုင်ဝဲလောက်ပဲsoftware ကြီးတဲ့အခါကျတော့ software ကြီးပေါ့နော်ဒီကောင်နော်ကဘာမှာအခက်ဆုံး software ထဲမှာလေးပါတာပေါ့ဒီကောင်ကဘာမှာအခက်ဆုံးသူတဲ့ software ထဲမှာ video editing software ထဲမှာသူတဲ့ခက်တဲ့ software ကခက်ချပဲဒီကောင်လေးလမ်းတယ် animation အတွက်ဒီကောင်ကသိတဲ့ video editing ကြားထဲမှာနေတာသူက video editing software ဆိုရင်လည်းဟုတ်တယ်နောက်ပြီးတော့ animation software ဆိုရင်လည်းဟုတ်တယ်ပေါ့နော်ကြား softwareဘဖက်လေးလုပ်လို့ရတယ်3D ကိုလေးထည့်လို့ရတယ်အဲ့လိုမျိုး 3D လေးဒီထဲမှာလုပ်လို့ရတယ် 3D နဲ့3D software နဲ့ video editing ကြားထဲကိုလေးဒီကောင်ကချိန်ထည့်ပေးဆရာကြီးဘက်ထဲမှာ3ယောက်နဲ့ခါခနဲ့3ယောက်လားတက်ပိုင်1ယောက်နောက်ပြီးကပါနောက်1ယောက်ခနိုင်တောင်းဖို့1ယောက်ဆိုပြီးအော်ဟိုမှာထိုင်ကန်1ယောက်နောက်မနေ့ကကြတော့ကိုတက်ပိုင်မဟုတ်ပါဘူးမျိုးကြီးကိုရိုက်ခွေးတယ်မှာMTV ရိုင်းနေကောမျိုးကြီးကြောင်းမှာပါဆရာကြီးတွေပေါ့နော်remaining file in the list will be deleted during the next system restart. System now ဥပမာဒီကောင် restart ရှာပြီးရင်ကျန်တဲ့ဟာတွေအကုန်ပြတ်သွားမှာပေါ့နော်သူဆိုရှင်တော့ okay ဒါဆိုရင်ရှိသေးလားရှိတယ်ဟုတ်လားဒီထက်မှရှိသေးလားAdobe After Effects ဒီမှာနည်းကျန်သေးတယ်ဒါမဲ့ shortcut ကျန်သေးတယ်နော်ဒီကောင်ဖွင့်လို့ရလားမရတော့ဘူးနော် delete လုပ်လိုက်တော့ဒီကောင်နော် delete ပေးလိုက်မရှိတော့ဘူးနော်ဒီထက်လည်းမဝင်ဘူးနော်အမှန်ကတော့သူကပြန်ရတာဒါမဲ့ဒီမှာဘာဖြစ်သွားလဲဒီမှာကျန်နေတဲ့ပုံစံမျိုးနော်ဒါဆိုရင်ဒီ Adobe After Effects CS6 ကိုဖြုတ်ထုတ်တဲ့နည်းလမ်းလေးပေါ့နော်ဒါလည်းနော်ဒါဆိုရင်ဒီလောက်ပဲနော်ဒါတော့ဒီကောင်က